အသက်ပြောင်းလဲလိုက်တဲ့အဝေးတင်ပညာရေးပုံစံအတွက်ကိုအလိုမရှိကြောင်းပိုစတာကမ်ပိန်းတစ်ခုကိုပြည်တက်ကတူအဝေးတင်ကျောင်းသားတွေပြုလုပ်ခဲ့ပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါရရှင်။ အဝေးတင်တင်တဲ့တက်ရောက်နေစုအများစုကအလုပ်လုပ်ရင်ကြောင်းတဲ့နေသူတွေများပါတယ်။အခုကြောင်းတဲ့ရဲ့ပုံစံကိုပြောင်းလဲလိုက်တဲ့အတွက်ကြောင်းသားတွေအတွက်များစွာအခက်အခဲရှိနေတာကြောင့်ပြန်လဲပြောင်းလဲပေးဖို့အတွက်ပြည်တက်ကတူအဝေးတင်ကြောင်းသားတွေကနိုဝင်ဘာလ6ရက်နေ့က ပြည်တက်ကတူကြောင်းရှိမှာကမ်ပိန်းတစ်ခုလုပ်ပြီးတောင်းဆိုကြတာပါ။အောက်20မှာပြုလုပ်မယ်ဟိုကျွန်တော်တို့ဟိုဒါအဝေးတင်ပညာရေးစနစ်တွေပေါ့။အဲ့ပညာရေးစနစ်တွေကဟိုဘာကြောင့်ကျွန်တော်တို့ကန့်ကွက်ရတာလဲဆိုတော့ကျွန်တော်တို့ audition လို့ခေါ်တဲ့9ရက်နှစ်ခါခွဲတရမယ်ကိစ္စကိုကျွန်တော်တို့ကကန့်ကွက်ရခြင်းဖြစ်ပါတယ်။ပညာရေးဦးကြီးဌာနအနေနဲ့ဒီလိုကိစ္စမျိုးတွေဆောင်ရွက်မယ်ဆိုရင်သက်ဆိုင်ရာကျောင်းသားသမဂ္ဂတွေကျောင်းသားသမဂ္ဂအသီးသီးဆရာသမဂ္ဂအသီးသီးဟိုသက်ဆိုင်ရာနယ်ပယ်ကပညာရှင်အသီးသီးနဲ့ဒီလှုပ်သမား ဝင်ကြီးဌာနတွေနဲ့ညီနားမြီမှာဆောင်ရွက်တင်တယ်လို့ကျွန်တော်ထင်တယ်။ဌာနဆိုင်ရာအလုပ်ကခွင့်မရတာတွေတချို့ဆိုနှစ်လကြိုတင်ခွင့်တင်ရတာတွေရှိကြပါတယ်။အခုပုံစံနဲ့ဆိုရင်အလုပ်ပြုတ်မှုတွေဖြစ်လာတော့မှာပါ။တချို့အထည်ချုပ်ကလုပ်တဲ့လူတွေအတွက်လည်းပြဿနာတွေရှိတယ်လို့ကြောင်းသူတယောက်ကပြောပါတယ်။အစိုးရဌာနဆိုင်ရာတွေကဟိုအခွင့်မရဘူးပေါ့နော်။ခွင့်ဒီရဖို့နှစ်လလောက်
တက်လိုက်ရလည်းရှိရပြီးတော့တချို့ဆိုလို့ရှိရင်အထည်ထုတ်သမားတွေဆိုလို့ရှိရင်အခုနှစ်တက်တယ်တက်ပြီဆိုလို့ရှိရင်ဒီအဝေးဒီမှာကြောင်းတက်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီဟွာနေပြီးတော့ထွက်လိုက်ရတယ်ဆက်ရုံကထွက်ပြီးနောက်ဆက်ရုံတစ်ခုကိုရှားရတယ်အဲ့လိုမျိုး30ရက်တစ်ခါရက်တန်တော့အဲ့လိုမျိုးရှားလို့ရှိရင်နှစ်ခါကွက်တက်လို့ရှိရင်ပို့ပြီးတော့အလောက်ကိုင်းရှားပါသွားနိုင်တယ်အဲ့လိုမျိုးပြောကြမှာပြီးတော့ဒီမှာဆိုလို့ရှိရင်30ရက်လုံးတက်တယ်ပေါ့30ရက်လို့တခါလေးပဲတက်တာတော့မယ်ဒီတရက်နှစ်ရက်လောက်ပဲចောင်းသားရှိတာနောက်ပိုင်းတက်လို့ရှင်ចောင်းသားကြီးကမတက်တော့ဘူးចောင်းသားကက်ရရဲ့လက်မှတ်ထိုးပြီးသွားရင်မတက်တော့ဘူးအဲ့ဒီတော့ဒီ10ရက်ကိုပဲအရင်ဆုံး10ရက်လုံးတက်အောင်အရင်ဆုံးတာဝန်ရှိသူတွေဘက်ကလုပ်ပေးသင့်တယ်လို့ထင်တယ်ဒီကိစ္စတွေကအထက်က policy ချတဲ့သူတွေကတတ်မှတ်ဆုံးဖြတ်တာဖြစ်ပြီးသူတို့ကတော့ဘာမှလုပ်ပေးလို့မရဘူးလို့ပြည်တက်သူပါဝါခါချိုးကပြောပါတယ်ဝေးတဲ့ကိစ္စကို9ရက်တစ်ချိန် orientation ကြောင်းနေဆိုတော့မူဝါဒကိစ္စ policy maker တွေကဆုံးဖြတ်ရတာကျွန်တော်တို့ကpolicy maker တွေကဆုံးဖြတ်ပြီးမှကျွန်တော်တို့ကအဲဒီဆုံးဖြတ်လိုက်တဲ့ဟာကိုအကောင့်တွေပေါ်ရတဲ့အဆင့်ကိုကျွန်တော်ကအဲ့ဒါနဲ့ပတ်သက်လို့ဘာမှကျွန်တော်ပြောလို့မရဘူး။တို့ကအရင်တိုင်းသွားဆိုလဲကျွန်တော်တို့ကသွားလိုက်ရုံနဲ့ orientation နှစ်ပုတ်ခွဲဆိုလဲခွဲလိုက်ရအောင်။အခုလက်ရှိတက်နေတဲ့အနီးကပ်ဆယ်ရဲ့ပုံစံကိုလာမယ့်2020ခုနှစ်ကစပြီး9ရက်နှစ်ခါခွဲတက်ရတော့မှဖြစ်ပါတယ်။ဒါကိုလက်မခံနိုင်တာကြောင့်ကမ်ပိန်းလုပ်သူတွေက2020မှာပြောင်းလဲမဲ့အဝေးအသင့်ပညာရေးစနစ်ကိုအလို့ရှိကြောင်းတောင်းဆိုခဲ့ကြတာပါ။ပြည်တက္ကသိုလ်အဝေးသင်ဌာနမှာကျောင်းသားပေါင်း2000နဲ့ဝိဇာဘာသာရဲ့6ခုသိပ္ပံဘာသာရဲ့5ခုရှိပါတယ်။အခုလိုကန့်ကွက်မှုတွေကိုမြန်မာနိုင်ငံတဝန်းကတက္ကသိုလ်တွေကကျောင်းသားသမဂ္ဂ38ခုနဲ့ဆရာသမဂ္ဂ36ခုတို့ကလည်းကန့်ကွက်တောင်းထုတ်ပြန်ထားပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။